စစ်အာဏာရှင်ကိုတော်လှန်နေကြတဲ့သူအချင်းချင်းကြားထဲမှာဟေ့ဆိုရင်ဦးစင်းတို့ဖြစ်စေချင်တာကဖုံးဆက်ပြောမယ်နော်မက်ဆေ့မှန်ဖြစ်ပြီးပြောမယ်ဒိုရီမဟုတ်လူချင်းတွေ့ဆုံပြီးတော့ပြောမယ်ဒါကမကောင်းဘူးလားနော်ဒါကိုပို့ပြီးတော့ဦးစင်းတို့ကဖြစ်စေချင်တာပေါ့ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဖုန်းပါဗျာမင်္ဂလာပါတင်ပါဗျာတပီတော့ဒီစကားဝိုင်းလေးရှိတဲ့အခါကျတော့ဒီလိုအတူတူထိုင်ပြီးတော့မှပြောရတဲ့ဟာလဲဒီပြီးတော့အနေနဲ့လဲမဖြစ်ပါဘူးပေါ့နော်ဒါပေမဲ့စကားဝိုင်းဆိုတဲ့အခါကျတော့ဒီလိုလေးလဲထိုင်မှအဆင်ပြေမယ်ဆိုတော့ဒါဖုန်းနဲ့တဒန်းနဲ့ထိုင်နေတဲ့စိတ်ကြောင်ရမဟုတ်ပါဘူးပေါ့နော်ဒီပြီးတော့အချိန်ကြီးရဒီမှာထိုင်လိုက်ရတယ်ဆိုတဲ့ဟာလေးလဲအရင်ဆုံးရှောက်ရှင်းပါတယ်ဗျတပီတော့တို့ဒီတော်လိုင်းမှာကနည်းနည်းလေးစီယုံကြီးလေးနဲ့ပတ်သက်ပြီးတော့မှဖုံအနေနဲ့ရောဒီပြီးတော့ဖုံရဲ့တရားကိုတော်လိုင်းကာလာ9နှစ်ဝင်းကျင်လောက်ပေါ့နော်9နှစ်ဝင်းကျင်လောက်မှဒီပြီးတော့တရားနာဘူးတဲ့တစ်ခါပဲရှိတယ်အဲ့တစ်ချိန်ဒီပြီးတော့စကားဝိုင်းမှာလည်းအမြဲတမ်းထည့်ပြောတယ်ဆရာတော်မင်းတုံညရဲ့တရားဖြစ်တယ်ဆရာတော်မင်းတုံညစီမှာတစ်ခါတရားနာခဲ့ဘူးပါတယ်အဲ့ဒါဒီပြီးတော့မဲတောင်TK ဒီမှာဗျာတော့ဖောင်းနာမှာဟုတ်ကဲ့တော့ဖောင်းနာမှာတို့ကိုချစ်ကောင်းတို့လုပ်တဲ့တရားပွဲလေးမှာတပြီးတော့တရားနာတဲ့ချိန်မှာဖုံဟောထားတဲ့ဟာလေးကိုလည်းတကယ်လည်းမှတ်မိတယ်ပေါ့နော်စကားဝိုင်းမှာလည်းအမြဲတမ်းထည့်ပြောပြပါတယ်အဲ့ဒါကတော့ဗာလဲဆိုတမက်ကနန်တပေါ်သူခေါ်ဆိုတဲ့ဟာလေးကိုဖုံဟောခဲ့တယ်တပြီးတော့အဲ့ပါဠိကိုအဲ့ဒီနေ့ကလေးကခေါင်းထဲမှာထည့်ထားတာဒီနေ့ထိမပြောက်ပြက်ဘူးပေါ့နော်အဲ့ဒီဟာလေးနဲ့ပတ်သက်လို့ရောအခုလက်ရှိဆိုလို့ရှိရင်ကိုစီတို့မောင်တို့အပြင်ဒီကျန်တဲ့တော်လိုင်းတက်ဖွဲ့တွေနဲ့ပတ်သက်ပြီးတော့လဲစစ်တပ်ကကောင်းကောင်းသွေးခွဲနေတာရှိတယ်ဗျဟုတ်ကဲ့ဒီမှာဒါနဲ့ပတ်သက်လို့ဖုံအနေနဲ့ပေါ့နော်ဒီစီယုံရေးလေးနဲ့ပတ်သက်လို့ရှိရင်စီယုံရေးရဲ့စီလုံးချင်းရဲ့အောင်မြင်ခြင်းကဘယ်ချိန်တော့ဘာတွေရခဲ့တယ်ဆိုတဲ့ဟာပေါ့နော်ဘုရားရှင်လက်ထက်ကပါဒါဖုံတို့တမိုင်းနေလည်းအများကြီးရှိတာပေါ့နော်ရှိတဲ့အခါကျတော့ငါတို့ဒီလိုစီလုံးရင်ဒါကိုရနိုင်တယ်ဒါကိုစီးလုံးအောင်လုံးမရမယ်ဆိုတဲ့ဟာနဲ့ပတ်သက်လို့နည်းနည်းလေးဘယ်လိုပြောမိတ်နေကျင်တယ်ပေါ့ဗျာတင်ပါဗျာဟုတ်ကျေးဇူးတင်ပါတယ်ဒီတမက်ကနံတဘောတုခောဆိုတဲ့ပု္ပ္ပာအင်မတန်မှအရေးကြီးတယ်ပေါ့နော်တင်ပါဗျာဗုဒ္ဓလည်းနေရာတော်တော်များများမှာဒီဥစ္စာကိုဟောပါတယ်နော်တန်ဃာတော်တွေကိုလည်းပဲအမြဲတမ်းစီယုံနေမှပေါ့နော်ညီညွတ်နေမှညီညွတ်တဲ့စီယုံနဲ့အကျင့်ဟာချမ်းသာခြင်းကိုဖြစ်စေတယ်ဟေ့ဆိုတော့မညီညွတ်ဘူးမစည်းရုံးနိုင်ဘူးကွဲပြားနေတယ်ဟေ့ဆိုရင်တစ်ဖက်ကမချမ်းသာဘူးပေါ့မချမ်းသာဘူးဆိုတော့ဆင်းရဲတွေနဲ့ကြုံရမယ်ပေါ့ညအဲ့ဒီဟာကအင်မတန်မှလည်းအရေးကြီးတဲ့အတွက်ကြောင့်ဒါတော်များများလည်းအလေးနဲ့ထားခဲ့ကြတာပဲညဘယ်လောက်ထိအလေးနဲ့ထားလဲဟေ့ဆိုရင်ဦးဇင်းတို့ဒါ1948ပေါ့နော်လွတ်လပ်ရေးရပြီးတဲ့အခါမှာဦးဇင်းတို့တိုင်းပြည်ရဲ့နိုင်ငံတော်ဒစိမ့်မှာဟေ့ဆိုလို့ရှိရင်အဲ့ဒီစလုံးမှာထည့်ထားတယ်တမက်ကနံတဘောတုခောဆိုတဲ့ဟာပေါ့နော်ဒီဥစ္စာကိုအာနာရှင်တွေကအင်မတန်ကြောက်တယ်စီယုံမှာကိုသူတို့ကအင်မတန်အကြောက်ဆုံးပဲဒါကြောင့်မလို့1962ခုနှစ်အာနာသိမ်းပြီးတဲ့အခါကျတော့နေဝင်းကဒါစေအုပ်ချုပ်ရေးနဲ့ဒါတိုက်ရိုက်ပေါ့နော်အုပ်ချုပ်တယ်နောက်သူ84ပေါ့နော်သူခြေဥတွေကိုတနက်ထောက်ပြီးသူတို့ဘာတွေဆွဲတာပါနော်အဲ့ဒီလိုဆွဲတဲ့စီမှာနိုင်ငံတော်ကပြုခဲ့တဲ့တစိတ်ထဲမှာပါတဲ့တမက်ကနံတဘောတုခောပါကိုဖြုတ်ပလိုက်တယ်။ဒါကြောင့်မလို့သူတို့ကတမက်ကရေးဆိုရင်ကြောက်လွန်းအားကြီးလို့ဦးဇင်းတို့ဒါလေရန်နော်မိန်တက်ကလူကြီးမှာရေးဆိုရင်လေတမက်ကကျောင်းသားတမက်ကစာအုံကြီးကိုဒိုင်းမိုင်းနဲ့ပြစ်ခွဲပလိုက်တာပဲလေ။ပြီးတော့ကျောင်းသားတမက်ကတွေဖွဲ့စည်းခွင့်တွေမပေးတော့တမက်ကဆိုတဲ့ညီညွတ်ချင်းရဲ့ဆိုင်ဘုတ်ကိုသူတို့ကမမြင်ချင်တာ။တနည်းအားဖြင့်ပြောရင်ရန်သူအကြောက်ဆုံးကတမက်ကပဲညီညွတ်နေမှာပဲအဲ့တော့ဦးဇင်းတို့ကရန်သူကိုတိုက်ကြတဲ့ခါကျတော့ရန်သူအကြောက်ဆုံးနဲ့တိုက်မှာအောင်မြင်ပါလေအဲ့တော့ရန်သူကဘာကျွမ်းကျင်လဲရေးဆိုတော့ဒီစိုက်ဝါးတွေကျွမ်းကျင်တယ်တွေးခွဲတာကျွမ်းကျင်တယ်နော်သူတို့ကလည်းတစ်ချိန်လုံးဒါ1962ခုနှစ်တည်းကိုကဦးဇင်းတို့ပြည်သူလူထုတွေကြားသူတို့ကိုတော်လှန်နေတဲ့လူတွေကြားထဲမှာမညီညွတ်အောင်ညီမျိုးစုံနဲ့တွေးခွဲခြင်းတွေလုပ်ထားတာပဲဦးဇင်းတို့ကြည့်လေတကယ်တမ်းရေးဆိုရင်ဒီဦးဇင်းတို့တိုင်းပြည်ကြီးမှာနေကြတာကဦးဇင်းတို့ဗုဒ္ဓဘာသာရေးဆိုရင်လည်း89ဒရမ9%ရှိတယ်နော်အစ္စလမ်ရှိတယ်ခရစ်ယာန်ရှိတယ်ဟိန္ဒူရှိတယ်ဦးဇင်းတို့ရဲ့တိုင်းပြည်ကဘာသာမဲ့ဆိုတာကလက်ချိုးရည်လို့ရပါတယ်
နော်ပြောချင်တာရပါလဲဟေ့ဆိုတော့ဦးဇင်းတို့ရဲ့တိုင်းပြည်မှာဘာသာပေါင်းစုံမှီတင်းပြီးတော့နေထိုင်ကြတာလူမျိုးပေါင်းစုံမှီတင်းပြီးနေထိုင်ကြတာအဲ့တော့အာဏာရှင်ကတူးခုံမြဲဖို့ဟေ့ဆိုရင်ဦးဇင်းတို့နိုင်ငံသူနိုင်ငံသားတွေချင်းချင်းညီညွတ်နေရင်သူမတရားအာဏာလုထားတာယူမြင်မယ်လေမြင်ညရင်သူ့ကိုဦးဇင်းတို့ကဖယ်ရှားရေးလုပ်ကြမယ်အဲ့ဒါကိုသူကကောင်းကောင်းသိတော့ဦးဇင်းတို့ပြည်သူအချင်းချင်းကြားထဲမှာရန်နေပေးဖြစ်ထားတယ်။ဥပမာဆိုကြပါစို့ဦးဇင်းတို့ဖုန်ကြီးတွေဟေ့ဆိုလို့ရှိရင်ငငယ်လေးတွေကကိုရင်ဘောရတယ်ကိုကမျိုးပြောက်မှာစိုးကြောက်စရာတို့ကိုရောကရုဏာတို့အခုဒါဝိရသူတို့ဆိုရင်တာဂီသွေးကြနေတို့မဟာဝီရတို့မပတ္တတွေအဲ့ဒီမှာတွားကြည့်ရင်အကုန်လုံးကသွေးခွဲထားတာတွေကြီးပဲအဲ့တော့ဦးဇင်းတို့ဟိုငယ်ရွယ်တဲ့ကလေးတွေမှာဟေ့ဆိုတာဒီအမုန်းတရားစာကိုတွားဖတ်လိုက်ရင်အစိတ်တောက်ဖြစ်သွားတယ်အဲ့တော့သူတို့ဖတ်ပြီးတဲ့ကွာဘာဖြစ်သွားလဲအစ္စလမ်လုံးဝမုန်းသွားပြီဘာသာကြားလုံးဝမုန်းသွားပြီအဲ့ဒီဟာကိုသူတို့ကအခြေခံပြီးတော့သူတို့ဘက်ကိုလှည့်လာမယ်မြင်တိုင်းမှာသူတို့ကဘာလုပ်လဲဆိုအဲ့ဒါကိုစနက်တန်လုပ်ပြီးတော့တွေးခွဲပလိုက်တယ်နော်ရန်တိုက်ပလိုက်တယ်ဥပမာဆိုကြပါစို့ဦးဇင်းတို့မန္တလေးမှာမြတ်မုနိဖရာကြီးဟိုဘိုက်ဖောက်တဲ့အမှုပေါ့နော်အဲ့ဒီတုန်းကရေးဆိုရင်ဒါ1998ခုနှစ်မှာပေါ့သူတို့ကညာပိုင်းမှာမြတ်မုနိဖရာကြီးကိုဘိုက်ဖောက်လိုက်တယ်ဘိုက်ဖောက်လိုက်တဲ့ခါကျတော့မနဲ့မိုးလင်းမှာမန္တလေးကတန်ဃာတော်တွေကသိကြရတာဟာငါတို့ဖရာကြီးဘိုက်ဖောက်ခံရတယ်ဆိုတဲ့ခါကျတော့အဲ့ဒါသူတို့ကဘိုက်ဖောက်သွားတော့ဟိုတောကင်ဆရာတော်ရှိတယ်ရေတော်ဆရာတော်နဲ့နှစ်ပါးနဲ့ပဲလက်ဝါးချင်းရိုက်ပြီးသူတို့ဖောက်သွားတာအဲ့ဒါနဲ့ဒီဟိုဆရာတော်ကိုခေါ်ပြီးတော့မေးတာပေါ့နော်မေးတော့ဘာလို့ဖောက်တာတော့ညာပိုင်းဘာလို့ဖောက်တာတော့ဟေးဆိုတော့ဖရာဘူးတွေပြတ်မှာဆိုလို့တဲ့အဲ့ဒါနဲ့ခေါင်းဆောင်ကိုတော်ကမေးတယ်အဲ့ဒါဆိုရင်အရှင်မြတ်တိုင်းမှုတွေဘိုးကျုပ်တွေလာတာတော့မှပဲဟိုဘယ်သူမှမဝင်ရဆိုပြီးတော့ဖရာကြီးကိုပိတ်ပြီးတော့တောင်လှုပ်သေးတာပဲဖရာကြီးတကယ်ပြုတ်ပြင်နေဟေးဆိုလို့ရှိရင်နေ့လေပိုင်းလေတေးတေးချာချာလူလူရှိမှာပဲပြင်လို့ရတာပဲတရားဝင်ဒါဆိုအလှငွေတွေတောင်ထည့်ကြအောင်မယ်ဆိုတော့မမေးနဲ့တဲ့အဲ့ဒီဟာပြောချင်တာကသူတို့မရှင်းနိုင်တော့ဘူးညာပိုင်းဖះကိုဖောက်သွားတာကတော့ထင်ရှားနေတော့တန်ဃာတော်တွေကတပိမောက်မယ်ပါညာတွေဖြစ်လာတဲ့အခါမှာအဲ့ဒါနဲ့သူတို့ကဘာလုပ်လိုက်လဲဟေးဆိုတော့ဘုန်းကြီးသူမတယောက်ကိုအစ္စလမ်ဘာသာဝင်တယောက်ကမရင်းကျင့်နေဟေးဆိုတဲ့စာတန်းကိုအဲ့တန်ဃာစီဝေးတွေထည့်လာပြီးအဲ့ဒါကြီးကိုသူတို့ကအကုန်လုံးဒီကုန်းလုပ်ပြီးတော့ဗလီတွေလိုက်ဖြတ်တယ်အဲ့ဒီတုန်းကဆိုမြင်တဲ့အတိုင်းမြင်ရ Facebook တွေလည်းမရှိဘူးအင်တာနက်လည်းမကောင်းဘူးသတင်းလည်းမီဒီယာလည်းမဖြစ်ဘူးမန္တလေးမှာအဲ့ဒီခုနကပြောခဲ့တဲ့မရင်းကျင့်နေဟေးဆိုတာတနိုင်ငံလုံးဖုံးကြောင်းတွေအကုန်ပြန့်သွားတယ်ကဘယ်သူကဒီသတင်းကိုဖြန့်မှာစစ်တပ်ကဖြန့်မှာပဲပြန့်နိုင်တာလေအဲ့ဒါနဲ့သူတို့ဝစ်ပေးထားတဲ့ကိုတော်တွေအတူတွေရောဟိုဆွဲထုတ်လို့ရတဲ့လူတွေရောဗလီတွေဖြတ်ပြီးတော့အဒီကုန်းဟိုဘက်ဒီဘက်ရိုက်ကြတွေနှက်ကြတွေနဲ့သူတို့ကဖြစ်သွားတဲ့ခါကျတော့ဖះကြီးဘိုက်ဖောက်တာမေ့သွားရောတနည်းအားဖြင့်သူတို့လှုပ်တာကိုမပေါ်အောင်လို့သူတို့ကဒီလိုမျိုးဆိုတာလုံနေကြပဲအဲ့ဒီလိုလည်းဖြစ်ရောခုနကတော့ကသူတို့ကိုမကျေနပ်ပြီးတော့ခေါင်းဆောင်ပြီးတော့မိကုံးမေးတဲ့ဆရာတော်တွေဟိုနင်းနေအဲ့ဒီတန်ဃာတော်တွေကိုသူကအကုန်လုံးဖမ်းပလိုက်တာတကယ်ဟိုလည်းထောင်ထဲလေကြာရောအဲ့ဒီအဖမ်းခံရတဲ့ကိုတော်တွေရဲ့ခုနကဟိုမရင်းကျင်းပါတယ်ဟေးဆိုပြီးတော့လီဆယ်ပြီးတော့အတိုင်ခံရတဲ့လူရဲ့ဟိုကြတော့မှတွားတွေးလိုက်တော့ဟာသူတို့အဲ့မှာတွားတွေးကြတာမဟုတ်ဘဲနဲ့ဒါစစ်တပ်ကလှုပ်သွားတယ်ဟေးဆိုတာကိုတွားတွေးရတာပေါ့နော်အဲ့တော့ပြောချင်တယ်ရပါလေဆိုတော့စစ်တပ်ကဦးဇင်းတို့ဒီအစ္စလမ်ဘာသာဝင်ဟေ့ဆိုတာလဲဦးဇင်းတို့နိုင်ငံသားတွေပဲလေဟုတ်တော့မလားခရစ်ယာန်ဆိုတာလဲဦးဇင်းတို့နိုင်ငံသားတွေပဲဟိန္ဒူဆိုတာလဲဦးဇင်းတို့နိုင်ငံသားတွေပဲဦးဇင်းတို့နိုင်ငံသားတွေကသူယုံကြည်ရအောင်ကိုးကွယ်ကြမှာပဲဗမာထဲမှာလည်းပဲဗုဒ္ဓဘာသာရှိတယ်ခရစ်ယာန်ရှိတယ်အစ္စလမ်ရှိတယ်ကရင်ထဲမှာလည်းပဲခရစ်ယာန်ရှိတယ်ဗုဒ္ဓဘာသာရှိတယ်အစ္စလမ်ရှိတယ်ဟုတ်တော့မလားသူယုံကြည်ရကိုးကွယ်ကြတာပဲအဲ့ဒါတွေကိုသူကဘာလုပ်ထားလဲဟေ့ဆိုတော့အမုန်းတရားဘာသာနဲ့တိုက်ထားတယ်လူမျိုးရေးဟေ့ဆိုတဲ့လူမျိုးရေးမိုးအောင်နော်မြန်မာပြည်ကဟိုဗမာတွေများတယ်ဗျာဟိုတကားတို့ကိုယ်တိုင်လည်းစစ်တပ်ထဲဟေ့ဆိုရင်ဗမာများတဲ့ majority ကဦးဇင်းတို့ဗမာများတဲ့စစ်တပ်ကြီးမှာဘယ်သူတွေပဲရှိနေမှာလဲဗမာအများစုရှိနေမှာပဲလေတို့တို့လည်းပဲကဲတိုင်းရင်းသားဒေသတွေမိသွားရှို့ပြီးဟေ့ဆိုရင်ဘယ်သူတွေသွားရှို့မှာလဲဟုတ်တော့မလားသူတို့ရဲ့စိတ်ထဲကဘယ်လိုမြင်သွားလဲစစ်တပ်ကဗမာစစ်တပ်ကလာဆို့တယ်လို့မြင်သွားနော်အဲ့တော့ပြောချင်တယ်ရပါလေဟေ့ဆိုတော့အဲ့ဒီလိုဦးဇင်းတို့ကဗမာမုံတီးအောင်လေသူတို့ကစနစ်တကျလုပ်ထားတယ်အမတ်ပုံတွေမှာအစဘာသာတွေထည့်ထားတယ်လူမျိုးတွေထည့်ထားတယ်နော်ခုနကပြောခဲ့တဲ့ဟိုလူမျိုးတခြားလူမျိုးရေးဆိုရင်အခွင့်အလမ်းမပေးတာတို့နော်ဒါတွေကလည်းရည်ရွယ်ချက်ရှိလုပ်ထားတာအမှန်မှာတော့ဆရာနာရှင်ရဲ့အောက်မှာဦးဇင်းတို့အားလုံးခံနေကြရတာအဲ့တော့နော်ဘုံမှုတင်လင်းအောင်ပြောတယ်လို့ဦးဇင်းတို့ဘက်တော်သားတွေကိုဦးဇင်းတို့ကညီညွတ်စစ်ကျင်တယ်မညီညွတ်အောင်လုပ်ထားခြင်းဟာသူတို့ရဲ့စနက်တွေပဲအဲ့ဒါတွေကိုဦးဇင်းတို့ကမြင်ကြည့်ပြီးတော့ငါတို့ဘလို့ညီညွတ်အောင်လုပ်ကြမလဲနော်ဘလို့ညီညွတ်တဲ့စကားကိုပြောကြမလဲအဲ့တော့ဦးဇင်းတို့ကဆိုကြပါစို့ဗျာကိုချင်း
စစ်အာဏာရှင်ကိုတော်လှန်နေကြတဲ့သူအချင်းချင်းကြားထဲမှာဟေ့ဆိုရင်ဦးဇင်းတို့ဖြစ်စေချင်တာကဖုံးဆက်ပြောမယ်နော်မက်ဆေ့မှန်ဖြစ်ပြီးပြောမယ်ဒိုရီမဟုတ်လူချင်းတွေ့ဆုံပြီးတော့ပြောမယ်ဒါကမကောင်းဘူးလားနော်ဒါကိုပို့ပြီးတော့ဦးဇင်းတို့ကဖြစ်စေချင်တာပေါ့အဲ့ဒါရေးဆိုရင်ဦးဇင်းတို့ကခုနကပြောခဲ့တဲ့ online ပေါ်မှာဦးဇင်းတို့ကတယောက်နဲ့တယောက်ဟိုရန်ဖြစ်ပြီးတော့ပြောကြတယ်ဟေ့ဆိုရင်ပို့ပြီးပွဲစုမှာအဲ့ဒါရေးဆိုရင်ဦးဇင်းတို့ focus ကစစ်အာဏာရှင်ကိုတော်လှန်နေရတဲ့အားဟာရော့သွားမှာပဲနော်ဒီကြားထဲမှာအားဆိုင်လိုက်ရပြီဟေ့ဆိုတနေ့တစ်ဖက်မှာဆိုင်ရမယ့်အားဒီဘက်မှာဆိုင်လိုက်ရရင်ဒေးကြတဲ့ 100% ကတော့ဦးဇင်းတို့ကမရှိနေတော့ဘာလို့လဲဆိုဒီမာယာကလည်းဟိုပြောကြဆိုကြပြီဟေ့ဆိုတဲ့ကွာဦးဇင်းတို့အားထုတ်ကြရတာမှာပေါ့နော်ဒါကြောင့်မလို့ဟိုမြတ်စွာဘုရားပြောထားတဲ့တမတ်ကနံတဘောတုခောဆိုတဲ့ဟာကအရန်ရေးကြီးပါတယ်ဒါပေမဲ့ကျင့်လက်တွေ့ကျင့်တဲ့ဟာကြတော့အင်မတန်မှအားနေတာကိုတွေ့ရတယ်ဦးဇင်းတို့ဘုံကြီးတွေရဲ့ကြားထဲမှာလည်းအင်မတန်အားနေတာကိုတွေ့ရတယ်ဆီယနာရှင်လည်းဒါကိုကောင်းကောင်းသိတဲ့အတွက်ကြောင့်ဦးဇင်းတို့ဘုံကြီးတွေရဲ့ကြားထဲမှာဆိုလဲတကားတို့မြင်တဲ့အတိုင်းပဲဦးဇင်းတို့2009လုံးရေးဆိုကဲအကုန်လုံးညီကြတယ်လေတကယ်တည်းရေးဆို2009မှာရေးဆိုများနော်တကားလည်းသိတဲ့အတိုင်းပဲဦးဇင်းတို့ကုံစင်းနှုံးတွေလောင်စာစီစင်းနှုံးတက်တယ်ကုံစင်းနှုံးတွေတက်လာတယ်အဲ့တော့ဦးဇင်းတို့ကအပါဝင်အားလုံးဥဆောင်ပြီးတော့ဒီလောင်စာစီစင်းနှုံးတွေနှိမ့်ချပေးပါနော်ချော့ချပေးပါကုံစင်းနှုံးတွေချော့ချပေးပါဆိုတော့အဲ့ဒီဟာနဲ့ဦးဇင်းတို့လမ်းလျှောက်ကြရင်းနဲ့နော်တန်ခါ3ပါးကိုပခုတ်ကူမှာသူတို့ကရိုက်မှုဖြစ်ရနေပြီးတော့ဦးဇင်းတို့ဒါပတ္တနိကုဇနာကမ္မဝါစာနဲ့တပိတ်မှောက်နော်မေတ္တာတုတ်တွေရွတ်တဲ့စင့်အထိဖြစ်လာတယ်ပြောချင်တာကအဲ့ဒီတုန်းကအခြေအနေနဲ့ဦးဇင်းတို့2021အခြေအနေနဲ့ဟေ့ဆိုရင်ဦးဇင်းတို့ဒီတန်ခါ9သိန်းလုံးတောင်မှပဲလမ်းပေါ်တက်ရအောင်မယ်ဘာလို့ဆိုဟိုအခြေအနေထက်အခုအခြေအနေကပိုပြင်းထန်တယ်လေဟုတ်တယ်မလားသူတို့အာဏာသိမ်းတဲ့နေ့မှာပဲဦးဇင်းတို့တကယ်အထင်ကြီးကမြောက်ရီမင်းကြီးဆရာတော်တို့ရှင်ညဝါဆရာတော်တို့ဥတော်ပိတလင်္ကာကျဲတို့ဥသိဇနီယမန်းတောင်ကြီးတို့ကိုရဲအင်ရစစ်အင်အားတွေနဲ့ဝင်ဖမ်းတာဟာနော်ဥတော်ပိတလင်္ကာကျဲတို့ဟေ့ဆိုရင်ဒါနောက်ပြန်ကြိုးတွေတုံရိုက်နှက်ပြီးတော့ဖမ်းဆီးသွားတာထောင်ကြီးမတရားချပစ်တာယနေ့ဟေ့ဆိုရင်လဲလွတ်ရက်စေလာတာကိုထောင်ထဲဆွဲထုတ်သွားပြီးတော့ဦးဇင်းတို့ယနေ့တည်းဒီတေတလားရှင်တလားလည်းမသိရအောင်နော်ပြီးတော့ဦးဇင်းတို့ဝင်းနီမီတာဆရာတော်ကြီးဟေ့ဆိုလဲတနက်နဲ့ရှစ်ချက်ပြစ်တက်ခံရတာဒါတူတော့ဘာလှုပ်ထားလိုက်နိုင်လေဟေ့ဆိုတော့ကြိုတင်ပြီးတော့သူကမဘာဒအဖွဲ့အစည်းကိုဖွဲ့ပေးပြီးတော့နောက်ွယ်ရနေပြီးတော့ကြိုးကင်ထားလိုက်တဲ့အချိန်မှာဦးဇင်းတို့ကဒီမဘာဒအဖွဲ့အစည်းကိုလက်ခံတဲ့ဥစ္စာနဲ့လက်မခံတာတွေနဲ့လုံးဝကွဲသွားပြီပြောချင်တဲ့ရန်သူကတအားကျွမ်းကျင်တယ်ဗျာနော်ဦးဇင်းတို့ဘက်ကိုဘလို့တွေးခွဲရမလဲတန်ခါဆိုရင်ဘလို့တွေးခွဲရမလဲကျောင်းသားဆိုဘလို့တွေးခွဲရမလဲဦးဇင်းတို့တော်လန်နေကြတဲ့လူတွေဟေ့ဆိုဘလို့တွေးခွဲရမလဲဆိုတော့သူတို့ကျွမ်းကျင်တယ်နော်အဲ့ဒီလိုကျွမ်းကျင်ရင်ဦးဇင်းတို့ကလည်းပိုကျွမ်းကျင်ရမှာရသူတို့ဘလို့ခွဲငါတို့ပိုပြီးဘလို့စီးယုံမလဲဘလို့သွားမလဲနော်ငါတို့ဘလို့လုံးတင်တယ်လဲဟေ့ဆိုတာတွေကိုဦးဇင်းတို့ကပိုပြီးတော့ focus ပြတ်ဖို့လိုတယ်လို့ဦးဇင်းအနေနဲ့မြင်ပါတယ်ဒီမှာဗျာဒီကလည်းကောင်းပါတယ်အဲ့တော့တပည့်တော်တို့ကဟိုဘုံမိန်တယ်လို့ပဲပေါ့နော်ဖြစ်စေချင်တာတော့တပည့်တော်တို့ကငဖယ်ဖြစ်စေချင်တာမင်းတို့ထုမှာလားထုမင်းတို့ထုနိုင်လေမင်းတို့ထုတဲ့အချက်တိုင်းကငါတို့ရဲ့မာကြောချင်းကိုရောက်စေဆိုတဲ့ပုံစံမျိုးတပည့်တော်တို့ကသွားကျင်တာပေါ့နော်ဒါကြောင့်မလို့လေဟိုဘုံဒီနေ့ဒီစကားလေးကိုရှော့ရတာနောက်တစ်ခုကတော့ဗျာတပည့်တော်ဟိုစိတ်ထဲမှာမရှင်းတဲ့ဟာလေးပေါ့နော်ဘာလဲဆိုတော့သူတို့ကလက်ရှိဘုံလဲဆန္ဒမိန်ငယ်ဥမာတီတကူတို့ဝီဒသူတို့ဟိုဒီပေါကရုံးတို့ဘာတို့ပေါ့နော်ဟိုပေါဆရာတော်တို့ဘာတို့သူတို့တွေမိန်နာကဘယ်လိုမိန်လဲဆိုသူတို့မိန်နာပေါ့သူတို့ပြောတာပေါ့နော်သူတို့ရဲ့နှုတ်ထွက်စကားကဘာလဲဆိုတော့တပည့်တော်တို့တပည့်တော်တို့ရဟန်းရှင်လူပြည်သူအပေါင်းကတော့စစ်တပ်ကိုတော်လှန်နေတာဟိုအဲ့ဒီမှာတော်လှန်တဲ့လူရှိတယ်မတော်လှန်တဲ့လူရှိတယ်ပေါ့နော်စစ်တပ်အောက်မှာနေတဲ့ရဟန်းရှိတယ်သူတို့ပြောတာဘာပြောလဲသူတို့ပြောတဲ့စကားကဘာလဲဆိုတော့ဟိုအမျိုးဘာသာသာသနာကိုစစ်တပ်ကိုထောက်ခံတဲ့သူကသာလျင်အမျိုးဘာသာသာသနာကိုကာကွယ်မှာစောင့်ရှောက်မှာတပည့်တော်တို့ကြတော့ဘာလဲဆိုတော့သူမှဟိုဒီအမေစုဆိုလို့ရှိရင်ဒါနိုင်ငံသားနဲ့လက်ထပ်တာဖြစ်တဲ့အတွက်ဒီလိုလူမျိုးကိုထောက်ခံခြင်းဟာတပည့်တော်တို့ကအမျိုးဘာသာသာသနာကိုဖျက်ဆီးခြင်းဖြစ်တယ်ပြီးရင်ဘုံတို့ဆိုတော့ဘုံမိန်ခဲ့တဲ့မြောက်ဝီမင်းကြီးဆရာတော်တို့ကျန်တဲ့တန်ဃာတွေအများကြီးရှိတယ်ပေါ့နော်ဒီတော်လှန်ရေးဘက်မှာပါလာတဲ့တန်ဃာတွေကလည်းအမျိုးဘာသာသာသနာကိုဖျက်နေတဲ့တန်ဃာတွေလို့ဆိုပြီးတော့မှသူတို့ကဒါအာဓမ္မရဲ့ဘက်တော်သားတွေဆိုပြီးတော့မှသူတို့ကပြောကြတာပေါ့နော်ဒါနဲ့ပတ်သက်လို့ဘယ်ဟာဓမ္မလဲဘယ်ဟာအာဓမ္မလဲဆိုတာကိုလည်းအဲ့ဒီဟိုဘက်ကဘုန်းကြီးတွေသိအောင်လဲနည်းနည်းလေးဟုတ်ကဲ့ဒီမှာဟိုမိတ်ပေးပါအောင်ဗျာဟုတ်ကဲ့ဦးဇင်းတို့ဓမ္မအာဓမ္မကို
ခွဲတဲ့နေရာမှာဗုဒ္ဓပြောထားတာအရှင်းဆုံးပါပဲဓမ္မကိုအတိတ်ပဲဖွင့်ထားတာနဲ့ဦးဇင်းတို့ခွဲခြားဖို့အရေးကြီးတာပဲ ဓမ္မပဲ ဗုဒ္ဓဘာပြောလေဆိုတော့ဒါဦးဇင်းတို့ဓမ္မရေးဆိုတာတဘာဝတရားပဲဓမ္မောတဘာဝံဒါရေတိတိဓမ္မောတဲ့အဲ့တော့တဘာဝကြဤမကြဤတဘာဝဟုတ်ဤမဟုတ်ဤတဲ့ပဲဦးဇင်းတို့ဆန်းစစ်ရတာပဲဥပမာဆိုကြပါစို့ဦးဇင်းတို့တမယာတိတိရှင်ဤငြုတ်တိတိဆက်ဤထညက်ခဲတိချိုဤဘာလို့ဆိုဒါတွေကသူ့ရဲ့တဘာဝနိယာမတွေပဲအဲ့တော့တမယာတိတိချင်းဤတမယာတိတိချင်းနေတဲ့၍ဦးဇင်းတို့အတွက်စိတ်ပတ်ဝင်တယ်ဦးဇင်းတို့တမယာတိကိုဘာလို့စားရလဲသူ့စီကအချင်းတက်လို့ပဲတို့တော့လည်းပဲအဲ့ဒီတမယာတိကသူ့ချင်းချင်းအရာတာနေဖောက်ပြန်သွားပြီးတော့ခါတာတို့ချိုတာတို့တခြားအရာတာထွက်နေရင်သွားစားလို့မရတော့ဘူးဦးဇင်းတို့အတွက်အန္တရာယ်ဖြစ်မှာပဲဘာလို့လဲဆိုသူကတဘာဝမကြတော့လို့တမယာတိရဲ့ချင်းနေတဲ့ရဲ့တဘာဝကြတယ်တဘာဝပေတံနဲ့တိုင်းညတာဥမာလောဘဟေ့ဆိုလို့ရှိရင်လောဘသည်သူ့ရဲ့ translate လုပ်ရင်ဘာသာပြန်ရင်ပါလဲလိုချင်ခြင်းပဲအဲ့ဒီလောဘသည်ခွေးရင်နဲ့ဖြစ်တဲ့လောဘလည်းလိုချင်တာပဲလူရင်နဲ့ဖြစ်တဲ့လောဘလည်းလိုချင်တာပဲဘုန်းကြီးရင်နဲ့ဖြစ်တဲ့လောဘကလည်းလိုချင်တာပဲတိလရှင်ရင်နဲ့ဖြစ်တဲ့လောဘဘယ်တဲကိုရောက်သွားသူ့အာနိသင်ဒီပါတယ်လေလိုချင်ခြင်းပဲဘာလို့သူတစ်ခုချင်းစီမှာဘာရှိနေလဲသူ့ရဲ့အာနိသင်နိယာမှာရှိနေတယ်နော်အဲ့တော့ပြောချင်တာရပါလေဟေ့ဆိုတော့ယနေ့နော်ဘုံမူတို့လည်းပဲစစ်တပ်ထဲမှာတာဝန်အကြကြီးထမ်းခဲ့တာပဲနော်ဘုံမူအဆင့်ထိရောက်ဖို့ရေးဆိုတာလေလွယ်တာမှမဟုတ်တာအဲ့တော့စစ်တပ်ဒီတိုင်းသူပြည်သားများရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်စောင့်ရှောက်နေတဲ့၍တဘာဝကြတယ်ဘာလို့လဲဆိုဒါတူးလို့တူထမ်းဆောင်တာဟုတ်နော်ယနေ့ထိုင်းနိုင်ငံဟေ့ဆိုရင်သူ့နိုင်ငံသားတွေရဲ့အသက်အိုးအိမ်စီးစိမ်ကိုထိုင်းစစ်တပ်ကထမ်းဆောင်တယ်တိုင်းတစ်ပါးသားနဲ့စစ်ပြေးလာရင်သူတို့ရှေ့တန်းကမမတ်ရက်အဲ့တော့ထိုင်းနိုင်ငံသားတွေအားလုံးဟာသူတို့စစ်တပ်ကိုချစ်တာပေါ့ဦးဇင်းတို့လည်းပဲဗိုလ်ချုပ်အောင်ဆန်းတို့ဖွဲ့စည်းနေတုန်းကနော်ဦးဇင်းတို့မချစ်ဘူးလားချစ်တာပေါ့ကိုတိုင်းတို့ပြည်သားများကိုကာကွယ်စောင့်ရှောက်နေတဲ့၍ဦးဇင်းတို့ချစ်တာပေါ့ဘာလို့စစ်တပ်ဒီစစ်တပ်အလုံးလုံးရင်တဘာဝကြတယ်အေးစစ်တပ်အလုံးလုံးနေရင်ဦးဇင်းတို့ကလည်းတွားရည်တော့ပြောစရာလည်းမလိုဘူးဝေဖန်စရာလည်းမလိုဘူးယနေ့မြင်တဲ့အတိုင်းပဲလေနော်ကိုလုံးရမယ့်အလုပ်ကိုမလုပ်ပဲနဲ့ခုနပြောခဲ့တဲ့တိုင်းသူပြည်သားတွေကလည်းပဲကိုနော်အနှင်းတာလည်းမဟုတ်ပဲနဲ့ဒီတိုင်းသူပြည်သားများရဲ့အချုပ်ချာအာဏာကိုမတရားခိုးယူလိုက်တယ်ဟေ့ဆိုတာသူတဘာဝမကြတော့တဘာဝမဟုတ်တော့အဲ့တော့တဘာဝမဟုတ်တဲ့ခုနကပြောခဲ့တဲ့တိုင်းပြည်ရဲ့ကိုယ်နေရာမဟုတ်ဘဲနဲ့စစ်တမ်းလျားမှာမနေဘဲနဲ့အာဏာဝင်သိမ်းလိုက်တဲ့အခါမှာပြည်သူပြည်သားကသူပိုင်တဲ့အချုပ်ချာအာဏာဖြစ်တဲ့အတွက်ကြောင့်သူပြန်တောင်းတာတဘာဝကြတယ်လေဦးဇင်းတို့ကဲကိုပစ္စည်းကြပြောက်တယ်ဒိုဒီမို့ကိုပစ္စည်းအခိုးခံရတယ်ဟဲ့ဆိုရင်ဦးဇင်းမတရားဥပဒေကကိုပစ္စည်းကိုပြန်ပြီးတောင်းပိုင်မှုမရှိဘူးလားရှိပါတယ်ရှိတယ်ယနေ့ပြည်သူကလည်းပဲတရားနီးလန်းအရာတို့ဘာလုပ်တာအချုပ်ချာအာဏာကျွန်တော်တို့ထံပြန်အပ်ပါပြည်သူထံပြန်အပ်ပါဆိုပြီးတော့ဒါ21မှာငြိမ်းငြမ်းနဲ့တောင်းဆိုကြတာပဲဒီတောင်းဆိုကြတဲ့ပြည်သူတွေလက်ထဲကိုပြန်အပ်လိုက်ရင်ယနေ့ဦးဇင်းတို့ဒီပြဿနာတွေဖြစ်เสียဘာမှမရှိဘူးအဲ့ဒါကိုသူတို့ကခုနကပြောခဲ့တယ်နော်တနက်နဲ့ပြစ်တယ်နော်စနိုက်ပါတွေနဲ့ပြစ်တယ်နော်ခေပြောင်းချင်းခေါင်းအောင်ပြစ်ရေးဆိုတဲ့ဟိုဝစီဘိတ်တို့ရဲ့အခါတော့ဘေးစကားတွေနဲ့တခါတည်းချတယ်နော်ဖမ်းသွားတယ်ပါဇက်ထဲအက်ဆစ်လောင်းပြီးတော့တက်ပြစ်တယ်ကိုဝင်ဆောင်တွေကျောင်းဆရာဆရာမတွေကျောင်းသားလေးတွေနော်အများကြီးသေလာကြတဲ့အခါကြတော့မှငါတို့ပြည်သူကိုငါတို့ပြန်ကာကွယ်ရတော့မယ်ဟေ့ဆိုပြီးတော့ယနေ့ခုနကပြောခဲ့တဲ့ PDF တွေကအသက်နဲ့လဲပြီးကာကွယ်ကြတာနော်သူတို့လှုပ်ချင်တဲ့အလုပ်ကဒီလှုပ်တယ်မဟုတ်ဘူးသူတို့တွေဒီအကုန်လုံးငကိုတွေကသူတို့လှုပ်ချင်တဲ့အင်ဂျင်နီယာလုပ်မယ်ကျောင်းဆရာလုပ်မယ်နော်ဆရာဝန်လုပ်မယ်ဒီအလုပ်တွေလုပ်နေကြတာဆရာဝန်လေးတွေကလည်းသူတို့နှစ်ချက်တွေချထားခဲ့ပြီးတော့ကိုပြည်သူကိုကာကွယ်မှဖြစ်တော့မယ်ဟေ့ဆိုပြီးတော့လုပ်ကြရတာတကယ်ဒါသူတို့ကခုနကပြောခဲ့တဲ့ဓမ္မနီလန်းအတိုင်းနော်ကိုပြည်သူရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်နေရင်ခုနကပြောခဲ့တဲ့ဒီလိုလက်နက်ကင်နဲ့တော်လန်ရေးလမ်းစဉ်ပေါ်လာပါမလားမပေါ်လာဘူးသူအာသမဖြစ်သွားလို့အာသမကိုလက်မခံနိုင်တော့လို့ခုနကပြောခဲ့တဲ့တရားနီလန်းကြကြတဘာဝနီလန်းကြကြကဘာမှလည်းခုခံကာကွယ်စစ်ဆိုတာရှိတယ်လေဘာလို့ဆိုကိုမကာကွယ်ရင်သေသွားမှာဟုတ်နော်ဒါတွေကအကုန်လုံးကလည်းဟိုကဘာကြီးကလည်းခုခံကာကွယ်စစ်မှာအလုံးတရားဝင်ကြောင်းကိုပြောထားတာညကြီးရှိတာအဲ့တော့ပြောချင်တာကြီးကဘာလဲဟေ့ဆိုတော့ယနေ့ဦးဇင်းတို့ပြောနေကြတဲ့ဒီဘက်ကတွေဒီဓမ္မလမ်းစဉ်ကိုတွားနေကြတာအဲ့တော့ဦးဇင်းတို့ခေါင်းကပြခဲ့တယ်သူတို့ပြောကြတယ်အမျိုးဘာသာတာရဏစောင့်ရှောက်ရေးလို့သူတို့ပြောတယ်အဲ့ဒီမျိုးဘာသာတာရဏစောင့်ရှောက်ရေးဆိုရင်ကဲဦးဇင်းပြန်ပြပါအောင်အမျိုးဆိုဘယ်အမျိုးကိုစောင့်ရှောက်မှာလဲဦးဇင်းတို့ရဲ့တိုင်းပြည်မှာနော်ကချင်ကရကရင်ချင်းမွန်မြန်မာရခိုင်ရှမ်း
နော်ဓနုပုတ်ပလောင်135မျိုးတော့ဦးဇင်းတို့တိုင်းရင်းသားတွေရှိတယ်အမျိုးလို့ပြောရင်ကဲဒီအမျိုးတွေအားလုံးကိုမစောင့်ကြပါဘူးလားဦးဇင်းတို့နိုင်ငံသားတွေလေစစ်တပ်ကလည်းစောင့်ရှောက်အောင်ပဲဘုန်းကြီးတွေကလည်းစောင့်ရှောက်အောင်ပဲတီလာရှင်ကလည်းစောင့်ရှောက်အောင်ပဲဒီအမျိုးမှန်တွေများအားလုံးကိုစောင့်ရှောက်အောင်အဲ့တော့ဒီမဘာဒဆိုတဲ့ထဲထဲမှာကဲဗမာမပါဘူးလားဘုန်းကြီးတွေကရင်ရောမပါဘူးလားရှမ်းရောမပါဘူးလားနော်အဲ့တော့ဦးဇင်းတို့ဒီလူမျိုးအားလုံးပါနေကြတာပဲပါနေကြတဲ့ဘက်ကြောင့်ဦးဇင်းတို့နိုင်ငံသားဖြစ်နေကြတဲ့135မျိုးတော့တိုင်းရင်းသားအမျိုးတွေကိုဦးဇင်းတို့ဘာလို့ကြရမှာစောင့်ရှောက်ကြရမှာအခုကဲသူတို့စောင့်ရှောက်မယ်လို့ပြောရင်ယနေ့ဗမာလည်းတက်ခံနေရကရင်လည်းတက်ခံနေရတယ်ရှမ်းလည်းတက်ခံနေရတယ်ရခိုင်လည်းတက်ခံနေရတယ်ကဲသူတို့ပြောတဲ့ကောင်စီကဗမာလေဟုတ်တော့အိမ်ကြီးလည်းပြကြကုန်ဒေါန်ဆန်းစုကြည်တို့လက်ထက်ကသူတို့ပြောခဲ့ကြတယ်လေဒီဒေါန်ဆန်းစုကြည်တို့ NLD ပါတီဒါအာဏာရရင်ဖျားစင်ပြောက်မယ်လို့ပြောခဲ့တာအခုဖျားစင်နေမကောက်ဘူးအိမ်တွေလည်းပြောက်သွားဘုံကြောင်လည်းပြောက်သွားဖျားတွေလည်းပြောက်သွားဖျားတွေလည်းမြင်တဲ့အတိုင်းပဲဟိုဘုံတွေကြလို့ဇက်တွေကျိုးတယ်လက်တွေပြက်တယ်နော်ခေါင်းတွေလည်းမရှိတော့ဘူးနော်အခြေအနေတွေအဲ့လိုဖြစ်အမျိုးဘာသာရေးဆိုရင်လည်းကိစဉ်းစားကြည့်ဦးနော်ခုနကပြောခဲ့တဲ့ဒီလူမျိုးအသီးသီးမှာရဘာသာတွေအသီးသီးရှိနေတယ်ကရင်မာရေးဆိုရင်ကရင်မျိုးကိုစောင့်ရှောက်မယ်ဆိုကရင်ယူထားတဲ့ဗုဒ္ဓဘာသာကိုလည်းစောင့်ရှောက်ရမယ်အစ္စလာမ်လည်းစောင့်ရှောက်ရမယ်ခရစ်ယာန်ကိုလည်းစောင့်ရှောက်ရမယ်ဟိန္ဒူကိုလည်းစောင့်ရှောက်ရမယ်ဘာလို့ဆိုဒီလူမျိုးတိုင်းမှာလည်းဘာသာအသီးသီးရှိနေကြတဲ့အတွက်ကြောင့်သူတို့ယူတဲ့ဘာသာကိုလည်းဘာလို့ရမှာစောင့်ရှောက်ရမှာပြီးတော့တာရဏလို့သူတို့ပြောတယ်တာရဏဆိုတော့မြန်မာလို translate လုပ်ရင်အဆုံးအမပဲအဆုံးအမဒီဘာသာတိုင်းမှာရှိတယ်ဗုဒ္ဓဘာသာရဲ့အဆုံးအမရှိတယ်ခရစ်ယာန်ရဲ့အဆုံးအမရှိတယ်အစ္စလာမ်ရဲ့အဆုံးအမရှိတယ်ဟိန္ဒူရဲ့အဆုံးအမရှိတယ်ဘာသာတိုင်းရဲ့အဆုံးအမဒီကိုချင်းစာတရားရှိဘူးမတရားတာတွေမလုပ်ဖို့အာဓမတွေမလုပ်ဖို့ပဲအဲ့တော့ဗုဒ္ဓကဦးဇင်းတို့ကိုချင်းစာတရားရှိအောင်ဟောထားတာလေပြီးတော့ဦးဇင်းတို့အခြေခံ၅ပါးသီလမှာပဲပြန်ကြည့်ကြည့်ဦးဇင်းတို့အရိဏဒါနာဝေဒမတိတိတ်္ခပရံတမာရိယာမိသူတို့ကဥစ္စာတွေကိုခိုးယူခြင်းမှာရှောင်ခြင်းမှာဤလို့ပြောတာယနေ့ကပြည်သူပိုင်နဲ့အချုပ်ချာအာဏာခိုးတယ်ပြည်သူပိုင်နဲ့စစ်တပ်ကိုကပိုက်ဆောင်တက်လှုပ်ထားပြီးတော့မိသားစုကာကွယ်ရေးတက်လှုပ်ပြီးတော့ခိုးထားတယ်ပြီးတော့ဦးဇင်းတို့တိုင်းပြည်လုံးပြည်သူတွေအားလုံးပိုင်တဲ့တရားဇာတာကိုလည်းသူတို့မတရားခိုးယူထားတယ်နော်အဲ့တော့ဦးဇင်းတို့တက်ကြည့်သမောင်းကိုုံနေပြီလေနော်အဲ့တော့ဘာဖြစ်လာလဲဦးဇင်းတို့တိုင်းပြည်ကြီးကကဘာပေါ်မှာအရိဏဒါနာဝေဒမိတိတ်္ခပရံတမာရိယာမိနဲ့ပတ်သက်လို့ကဘာပေါ်မှာအကျင့်ပြည့်ဆုံးခြားစားဆုံးလက်စားမှုအများဆုံးဖဏကစားစိတ်မချရတဲ့တိုင်းပြည်ကြီးဟေ့ဆိုတာကိဦးဇင်းတို့ဘယ်အောင်စောင့်ရှောက်တာလဲဗုဒ္ဓရဲ့အဆုံးအမတွေစောင့်ရှောက်လာရေးဆိုတော့လေ no နော်တခြားကိုယ်ကပြောခဲ့တဲ့ဘာသာတွေရဲ့အဆုံးအမကိုစောင့်ရှောက်လာဆိုတော့လေ no ပဲဘယ်မှမစောင့်ရှောက်ဘူးအဲ့တော့သူတို့ကလှုပ်ရှားလို့ရအောင်ပဲဒီကောင်းစီကိုတတ်ထားတာဒီမှာအဲ့တော့စစ်အာဏာရှင်ကလဲတယ်လေတက်ချင်တိုင်းတက်တယ်ဖြတ်ချင်တိုင်းပြတ်တယ်လှုပ်ချင်တိုင်းလှုပ်တယ်အကုန်လုံးလှုပ်ပြီးတာနဲ့ကိုယ်ကပြောခဲ့တဲ့ညံပိန်းကြတဲ့မဘာဒတွေအကြိုက်ဘာလေးလှုပ်ပေးလိုက်တယ်နေပြီးတော့မှမာရဝီဇီယာရုပ်ွားတော်ကြီးဆိုပြီးတော့ကြားဖြန့်ငွေတွေမတန်ရှင်းတဲ့ငွေတွေနော်ဖျားမကြိုက်တဲ့သွေးဆုံးသောလက်တွေနဲ့ဖျားကြီးကောက်တယ်ပြလိုက်တယ်အဲ့ဒါသူကဖျားတွေကအမိခံလိုက်တယ်အဲ့ဒီလိုဖျားကောက်တယ်လိုက်ုံနဲ့ဖျားအဆုံးမနဲ့ညီပြီလားနော်ဗုဒ္ဓကလည်းမင်းမကောင်းတာတွေလုပ်ပြီးရင်ဖျားတယ်လို့ရှိရင်အပြစ်တွေပြေပြောက်တယ်လို့ပြောခဲ့တာမှမဟုတ်တာနော်သူကခုနကပြောခဲ့တဲ့ဘာလို့ဖျားတယ်ဖို့မပြောနဲ့တက်ရှိထင်ရှားရှိနေတော့ဝဂလိမထေကနော်သူ့ကိုလာပြီးတော့အမြဲတမ်းပူဇော်နေကြည်ညိုနေတဲ့ခါကျတော့ငါလိုပုတ်ကောင်ကိုမင်းကြည်ညိုနေုံနဲ့ဘာမှအတိတ်ပြန်မရှိဘူးတဲ့ယောဓမ္မံပတ္တတိတောမံပတ္တတိတဲ့ငါဖျားဟောထားတဲ့အဆုံးအမတွေကိုလက်တွေ့ကျင့်မှာတဲ့အဲ့ဒါကိုလက်တွေ့သိမှမြင်မှတရားကိုမြင်မှငါဖျားကိုမြင်တယ်တဲ့ပူဇော်ရရောက်တယ်လို့ဒါတက်တော့ထင်ရှားဖရလေခုနပြောခဲ့တဲ့ရုပ်ပွားတော်ဟေ့ဆိုစဉ်းစားကြည့်ပို့ပြီးစိုးတာပေါ့အဲ့တော့ဗုဒ္ဓဟာအကျင့်ကိုပဲပြောခဲ့တာအခုကျတော့သူတို့ကခေါင်းစည်းလေးတွေလှလှတက်ပြီးတော့ဖရာကြီးတွေဘော်ဒီတစ်ထောင်တွေဂန့်ကောတစ်ထောင်တွေမြောင်ရစီလူတွေပဲလိုက်လို့ပြလိုက်တာအဲ့တော့သူတို့ကဘာဖြစ်လဲရေးဆိုတော့ခိုးထားတဲ့ပတ်စံတွေနဲ့ဖရာနဲ့လက်ထိုးတယ်ဘုန်းကြီးတွေနဲ့လက်ထိုးတယ်တရားအမှားတွေကိုနော်ဓမ္မကိုအာဓမ္မလုပ်ပြတယ်အာဓမ္မကိုဓမ္မလုပ်ပြီးတော့သူတို့ကလက်ထိုးပြီးတော့ဖရာလဲစော်ကတရားလဲစော်ကတန်ခါလဲစော်ကပြည်သူလဲစော်ကခြင်းအလုပ်ကိုသူတို့ကလုပ်နေကြတာဖြစ်ပါတယ်ဒီမှာဗျာတပီတော့လေဂျားထဲမှာသွားပြီးတော့မှဘုံဘုံမိတ်တဲ့ချိန်မှာတွေးမိတဲ့အတွေ့လေးရှိတယ်ပေါ့နော်။ဘာလဲဆိုတော့ဘုံဘုံမိတ်တယ်လို့ပဲအမျိုးဘာသာတာသနာဆိုပြီးတော့မှပြောခဲ့တဲ့အခုလက်ရှိပြောနေတဲ့ဘုန်းကြီးတွေပေါ့နော်။စစ်တပ်ရဲ့ထောက်တိုင်ဘုန်းကြီးတွေကတစ်ချိန်လုံးကဘာတွေမိတ်ငယ်ဘူးလဲဆိုတော့တပီတော့တော့နည်းနည်းလေးစိတ်ထဲမှာတော့မကောင်းဘူးပေါ့နော်။စိတ်ထဲမှာမကောင်းတာဘာလဲဆိုတော့အမေစုနဲ့
တီတကူနဲ့တွေ့တဲ့ချိန်မှာသူကားတကားလေးချပြီးတော့မှအမေစုကိုဘာစကားလေးပြောခဲ့လဲဆိုတော့တီတကူကအောင်ဆန်းမတည်သေးဘူးဆိုတာကိုစုကြည်ကိုကြည်တာနဲ့တယ်မယ်အောင်ဆန်းတက်ရှိခြင်းညာရှိနေသေးတယ်ဆိုတာကိုငါတတ်မှတ်တယ်ဆိုပြီးတော့မှသူကိုယ်တိုင်ပြောခဲ့တာပေါ့နော်အဲ့တော့သူကဒီဗိုလ်ချုပ်အောင်ဆန်းကဲ့သို့ပဲအမေစုကိုသူတင်စားခဲ့တယ်တစ်ချိန်တုန်းကပြီးတော့တကယ်စစ်အာဏာသိမ်းတဲ့အချိန်ကိုရောက်လဲရောက်တော့ဘာတွေထားပြောစမိုင်းလင်းဗုဒ္ဓတို့ဘာတို့ဆိုပြီးတော့မှနောက်ဆုံးမှဟိုသူတို့ခြုံထားတဲ့အရေးကားစားတကယ်မတန်ရှင်းမှုဆိုတဲ့ဟာလေတပည့်တော့တွားမြင်ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဟိုဒီလိုပုံကိုမျိုးတွေကိုရှ िख ိုးဥချနေတဲ့လူတွေကလည်းမင်းတို့ရှ िख ိုးဥချနေတာကဆန္ဒဟိုဖုံမိတ်တို့မင်းတို့ရှ िख ိုးဥချနေတာအပုတ်ကောင်ကြီးတကယ်ဖះပြောခဲ့တဲ့ဟာကိုတကယ်လိုက်နာမှသာလျင်ဒီလိုလူမျိုးပဲဒီလိုပုံကိုမျိုးကိုပဲရှ िख ိုးဥချကြောတင်တယ်ဆိုတဲ့ဟာကိုလည်းတပည့်တော်အနေနဲ့တွားမြင်တာပေါ့နော်အဲ့တော့နောက်ဆုံးတပည့်တော်ရှောက်ချင်တာလေးကတော့အချိန်လေးနည်းနည်းကတ်သွားပြီဆိုတော့တပည့်တော်ရှောက်ချင်တာလေးအတူကျုံးလေးပေါ့ဘုံတစ်ချက်မိတ်ပေးပါအောင်ဗျာဟောပေါ့လက်ရှိဆိုလို့ရှိရင်ဒါဟိုတော်လိုင်းနဲ့ပတ်သက်လို့ဟိုပြည်သူတော်တော်များများကတချို့အကြောင်းအရာတွေမှာစိတ်ပြက်ကြတယ်ပေါ့ဗျာစိတ်ပြက်ကြတယ်အဲ့တော့စိတ်ပြက်နေမယ်အစားဘာတွေပို့လို့လာလို့ရှိရင်ပရမမေကုန်းကိုမိန်တယ်လို့ပဲပေါ့ဗျာတမက်ကနဲ့တဘောသူခေါ်လို့ပဲတကယ်စီလုံးချင်းကိုသွားပြီးတော့မှငါတို့တွေဒီစစ်ကောင်စီကိုဒါလျင်ဥတီပြီးတော့မှကောင်းကောင်းတိုက်ခိုက်မယ်ဆိုလို့ရှိရင်ဘာတွေအကျိုးကျေးဇူးတွေပို့ပြီးတော့မှများလာနိုင်တယ်စိတ်ပြက်ဝမ်းနေခြင်းကတပည့်တော်တို့ရဲ့ဟိုလမ်းစာတွေကိုပိတ်စေတယ်ဆိုတဲ့အကြောင်းအရာတွေပေါ့နော်အဲ့လိုမျိုးလေးတွေတော့တပည့်တော်မြင်တာပေါ့အဲ့ဒါနဲ့ပတ်သက်လို့ရောနည်းနည်းစိတ်ပြက်နေတဲ့ပြည်သူကိုဘုံဘုံအနေနဲ့လည်းမိတ်ပေးပါအောင်ဗျာဟုတ်ကဲ့ဦးစင်းအနေနဲ့ပြောချင်တာတော့ပေါ့နော်ဦးစင်းတို့ကကိုယ်သွားရလမ်း focus ပြတ်ဖို့အရေးကြီးတယ်နေပါဦးစင်းဆိုရင်ဒီဆီယနာရှင်တွေညီကုန်းချုပ်မှာငါတို့တိုင်းလူပြည်သားတွေကလူအဖြစ်မယ်လူပီတမယ်ပေါ့ဗျာနော်ဘာလို့လဲဆိုတော့ဆီယနာရှင်ရဲ့အောက်မှာဟေ့ဆိုတော့ဦးစင်းတို့က freedom of speech ဗျာလို့လက်စားပြောဆိုခွင့်မရှိဘူးဒါဗိုလ်ချုပ်အောင်ဆန်းတို့ကဦးစင်းတို့ကိုလူဖြစ်ခွင့်ပေးထားခဲ့တာအဲ့တော့ဦးစင်းတို့ခွေးနဲ့လူနဲ့ကွာတာဟေ့ဆိုလို့ကဘာဦးကခွေးကဘာဦးကနွားဝန်းပဲအော်တတ်တယ်နော်နွားဝန်းပဲအော်တတ်တယ်အခုလည်းဝန်းပဲအော်တာပဲဒါသူ့တဘာဝကြဦးစင်းတို့လူကဘာသာစကားရှိတယ်လေလွတ်လပ်စွာအမှန်တရားတွေကိုထုတ်ဖော်ပြောဆိုနိုင်တဲ့အခွင့်အလမ်းဦးစင်းတို့တာတာဘိုးချုပ်ဆန်းဒါကိုဦးစင်းတို့ပေးခဲ့တာအခုဆီယနာရှင်အောက်မှာဦးစင်းတို့ကလွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာရေးသားခွင့်နော်ယနေ့အကဆရာကြီးတင်ညွန့်မယ်ပညာရှင်ကြီးအဖန်ခံရတယ်လွတ်လပ်စွာရေးသားခွင့်ပါမှာသူတို့ကဆရာတင်ညွန့်စီကပုံထောင်နေပါညာတွေသူတို့မရစေချင်ဘူးနော်အဲ့ဒါတွေရသွားမှာဆိုလို့ဘာလုပ်လိုက်လဲဆရာတင်ညွန့်ကိုထောင်ချလိုက်တယ်လို့ပဲဦးစင်းတို့မြင်လို့မရဘူးဒါတန်နိုင်ငံလုံးရဲ့အသိဉာဏ်တကားတွေကိုပိတ်ပလိုက်တာတန်နိုင်ငံလုံးထောင်ချလိုက်တာတနည်းအားဖြင့်ပြောရင်အသိဉာဏ်ထောင်ချလိုက်တာပဲနော်အဲ့တော့ဦးစင်းတို့ကကိုယ်လူဖြစ်ခွင့်နေဆုံးရှုံးသွားပြီနော်လွတ်လပ်စွာဆန္ဒပြခွင့်နေမရှိတော့ဘူးလွတ်လပ်စွာစည်းရုံးခွင့်နေမရှိတော့ဘူးပြောချင်တဲ့အရာလူတယောက်ရဲ့ပိဋကတာတွေမရှိတော့ဘူးအဲ့တော့ဒီဆီယနာရှင်ရဲ့အောက်မှာဒါတွေမရှိဘူးလွတ်လပ်မှာဖြစ်မယ်ဟေ့ဆိုပြီး1998တည်းကနေယနေ့တည်းထိဦးစင်းတစိုက်မဲ့စူးစမ်းတယ်နော်အဲ့တော့ဦးစင်းကဘာပြောချင်တာလဲဟေ့ဆိုတော့ဦးစင်းကဆီယနာရှင်ကိုတစိုက်မဲ့တော်လန်ဖို့အားထုတ်စူးစမ်းနေရင်ဦးစင်းတို့မှာခုနကပြောခဲ့တဲ့ဟာတွေအချိန်မရှိပါဘူးအဲ့တော့ပြောချင်တာအရာဘာလဲဟေ့ဆိုတော့ဦးစင်းတို့ပြောချင်တာအရာကအားလုံးက focus ပြတ်ပါနော်ဦးစင်းတို့မြန်မာစကားပုံမှာလည်းရှိပါတယ်ယုံတောင်ပြေးခွေးမြောင်းလိုက်ဆိုတာရှိတယ်ပြေးတာကယုံကတောင်ဘက်ပြေးတယ်ဦးစင်းတို့မြောက်ဘက်လိုက်ရင်မမိဘူးနော်အဲ့တော့ဦးစင်းတို့ကတောင်ဘက်ပြေးတယ်ဟေ့ဆိုရင်တောင်ဘက်ကိုပဲလိုက်ရမှာမြောက်ဘက်ခေါ်ရနောက်ကိုလိုက်ပါလို့မရဘူးအဲ့တော့အရှိကိုသွားမယ်ဟေ့ဆိုတဲ့ဦးစင်းတို့ပန်းနိုင်ဒီအရှိဟေ့ဆိုရင်ဘယ်ကလားခေါ်ဦးစင်းအနောက်ဘက်ကိုသွားလို့မရဘူးကိုသွားရလမ်းကို focus ပြတ်နေရနော်အဲ့တော့အာနာရှင်ဒီဦးစင်းတို့ကိုနီးမျိုးစုံနဲ့လာပြီးတော့တွေးခွဲခြင်းတွေစိုက်ဝါးတွေအမျိုးမျိုးထည့်မှာပဲနော်အဲ့တော့သူလူကိုဘက်တာတွေရှိမယ်ကိုလူတူဘက်တာတွေရှိမယ်အမျိုးစုံနဲ့သူတို့ကလှုပ်ထားမှာပဲအဲ့ဒါတွေနောက်ကိုဦးစင်းတော့ဝေဝါးနေလို့မရငါတို့ဘာလုပ်မှာလဲငါတို့ဘလို့တော်လှန်မှာလဲဒီစကားပြောလိုက်ရင်ငါတို့ကပို့ပြီးတော့ညီညွတ်သွားစေတာလားပို့ပြီးတော့ကွဲသွားစေတာလားဒါကိုဦးစင်းတို့ကစဉ်းစားကြရမယ်နော်အဲ့ဒါကြောင့်မလို့ဦးစင်းတို့ကဘာလုပ်ကြရမှာလဲဟေ့ဆိုတော့ပြက်ပြက်သားသားနဲ့အမြဲတမ်းစားလေဒီစိတ်အိတ်လေဒီစိတ်တွေးလေဒီစိတ်နဲ့ဦးစင်းတို့စူးစမ်းရမယ်ခုနနော်ဘုံမှုတင်လျအောင်ပြောထားတယ်စိတ်တက်ကြခြင်းဆိုတာတော့လုံးဝမဖြစ်ပါနဲ့ဒါကိုဦးစင်းဘာလို့ပြောလဲဟေ့ဆိုတော့ဦးစင်းတို့1998ဦးစင်းတို့စပြီးတော့တော်လှန်ရေးလုပ်နေတော့ကဦးစင်းတို့နိုင်ငံရေးစကားပြောတယ်ဟေ့ဆိုရင်နားထောင်မယ်လို့မရှိဘူးတယောက်လောက်ကိုနားထောင်ဖို့ရဖို့တော်တော်စည်းရုံးရတဲ့အမျိုးစုံနဲ့စာရွက်လေးနိုင်ငံရေးစာရွက်တရွက်ကပ်ပေးဖို့တွားစည်းရုံးရင်တချို့တစ်လကြာတယ်တချို့2လကြာတယ်
ဘာလို့လဲဆိုအကြောက်တရားတွေကအရန်လွှမ်းထားတာဟုတ်နော်အခုလောက်ထိလေမတရားဆိုးကြောင်းကိုလည်းအဲ့ဒီတုန်းကသိကြနေတာမဟုတ်ဘူးအကြောက်တရားရဲ့ဟိုစိုက်ဝါးတွေဟေ့ဆိုတော့ဦးစင်းပြောချင်တာဗာလေဟေ့ဆိုတော့ယနေ့ကာလမှာတတိုင်းပြည်လုံးဝယုံရှာမုန်းတီးသွားပြီနော်အခုဟေ့ဆိုရင်တို့စစ်တိုင်းဌာနချုပ်တွေကစစ်တပ်တွေကအအကုန်လုံးပြုံးတာဗျာနော်ပြောချင်တာအရာကသူတို့ချာရှုံးနေတာဦးစင်းတို့ကသူမီးကနေစခဲ့တဲ့တော်လှန်ရေးနော်ယနေ့တတိုင်းပြည်လုံးကပြည်သူတွေလက်မခံတော့ဘူးဆိုတာဖြစ်တဲ့အတွက်ကြောင့်စစ်တပ်ကဘယ်တော့မှရက်လို့မရအဲ့တော့ဦးဇင်းတို့လက်မခံဘူးဆိုတဲ့အရှိန်ကိုဒီထက်ပိုပြီးတော့မြင့်ပါနော်ပြီးတော့ယနေ့တော်လန်နေကြတဲ့ PDF တွေကိုရတဲ့နည်းနဲ့နည်းမျိုးစုံနဲ့မိမိတို့ထောက်ခံကြပါအားပေးကြပါပြီးတော့မိမိတို့ကိုယ်တိုင်ကလည်းရတဲ့နည်းနဲ့တော်လန်ပါတော်လန်တဲ့အခါကျတော့ဦးဇင်းတို့ကလက်နက်ကင်တော်လန်ရေးတစ်ခုတည်းလမ်းစဉ်မဟုတ်ပါဘူးနော်ခုနပြောခဲ့တဲ့စန္ဒပြတာတွေနော်ပြီးတော့ခုနပြောတဲ့နိုင်ငံမှာစစ်အာဏာရှင်အလိုမရှိညပိုင်းများနိုင်ငံမှာတွားရေးထားတဲ့ကိုမပြောဘူးသိတာမှမဟုတ်တာမြန်မာနိုင်ငံတနိုင်ငံလုံး CCTV မရှိပါဘူးနော်ပြောချင်တာကလူတိုင်းကတော်လှန်နေတယ်ဟေ့ဆိုတာကိုဦးဇင်းတို့ကပြရမှာရတဲ့နည်းနဲ့ပေါ့အဲ့ဒီလိုတွေဦးဇင်းတို့တော်လှန်စိတ်ကိုရတဲ့နည်းတွေနဲ့တော်လှန်ကြမယ်မြင့်တင်နေကြမယ်ဟေ့ဆိုရင်စစ်အာဏာရှင်ဘုံဘုံကြမှာပဲအခုပြောချင်တယ်ရပါလေဟေ့ဆိုတော့မင်းအောင်လှိုင်ဒီတိုင်းပြည်ကြီးကိုရန်နိုင်တဲ့စီဝါရေးလဲသူ့မှာအုံတော့မရှိဘူးနော်သူဒီခုနကပြောခဲ့တဲ့ပတ်စံမရှိလေဝါစီကနေလဲထုံးမယ်လဲထုတ်လိုက်ရင်ငွေတွေပိုဖောင်းပွားလာမယ်ထုတ်လာတာနဲ့မြတ်ပြည်သူငွေကိုခိုးမယ်ခိုးတာနဲ့မြတ်ဇာတိုးတွေတက်လာဒါကြောင့်မလို့ဘာဖြစ်လာလဲဆိုတော့ငွေရဲ့ဖောင်းပွားမှုဟာဦးဇင်းတို့အစပေါင်းမြောင်စွာဖြစ်လာအဲ့တော့ဒီလူထုတွေရဲ့ဆင်းရဲမွဲတေမှုဟာဒီတဲ့ဇာတိုးပြီးလာမယ်အဲ့တော့စစ်သားမရှိရင်သူကဘာလုပ်မလဲပေါ်တာဆွဲမယ်ဟောနဲ့လုပ်မယ်ဟေးရှေ့တန်းပို့မယ်သေမှာပဲအဲ့တော့ဦးဇင်းတို့ကအညံ့ခံပြီးတော့အသေးခံမလားမြန်ပြီးအောင်တော်လန်လိုက်ပြီးတော့ဦးဇင်းတို့နာဂမျိုးဆက်တစ်တွေပညာရေးကျမ်းမာရေးစီးပွားရေးအမြန်ဆုံးလုပ်နိုင်အောင်ဦးဇင်းတို့လုပ်မလားဒါကိုစဉ်းစားရမှာအဲ့တော့ငါလည်းမဆိုင်ပါဘူးသူလည်းမဆိုင်ပါဘူးเนาะဒီလိုတွေနဲ့ရံဖြစ်တာတွေနဲ့ငင်းညမယ်ခုံညမယ်เนาะအငင်းပွားနေကြမယ်ငါတို့နဲ့မဆိုင်ဘူးဆိုပြီးတော့နေကြတဲ့လူတွေများရင်အာနာရှင်တတန်းကြားနေမယ်သူကကြားနေပဲလေရှိမှနိုင်တာတော့ဒီကောင်တွေလုံးဝမနိုင်ဘူးကြားနေဦးစင်းတို့အတွက်ကခုနပြောခဲ့တဲ့ပေးဆက်မှုတွေတေဆုံးမှုတွေအများကြီးတွေလာနိုင်တယ်ဒါကြောင့်မလို့ညီညွတ်နဲ့ focus ပြတ်နဲ့သူတို့ဘယ်လိုလုပ်လို့ဒီညီညွတ်မှုကဘယ်ကိုပြစ်လိုက်တာเนาะဘယ်လိုခွဲလိုက်တာဒီဥစ္စာကိုငါတို့ဘယ်လိုရှောင်မယ်ဒီလမ်းစဉ်နဲ့ငါတို့တိုးမဝင်ဘူးအစရှိတွေဖြစ်เนาะပရိပခတွေကိုနဲနိုင်နေများနဲအောင်တော့အားလုံးလက်ချင်းချိတ်ပြီးတော့ဖြည့်ရှင်းကြဖို့လိုပါတယ်လို့ဦးစင်းနေနဲ့ပြောကြလိုပါတယ်ဒီမှာဗျာအခုလို့ဒါတပည့်တော့တည်ကျင်တာလေးရောပြီးလို့ရှိရင်ပြည်သူလူထုတွေကိုတပည့်တော့ပေးခြင်းတဲ့ message လေးလည်းရှိတာပေါ့ဒါလေးကိုပြည့်စုံမိန်ကြားပေးတဲ့အတွက်လည်းဒါကျေးဇူးလည်းတင်ပါတယ်ဗျာဦးလည်းတင်ပါတယ်ဗျာအဲ့တော့နောက်ရက်ပိုင်းနေမှာလည်းတပည့်တော့စင်ပြေသလိုကြုံသလိုပေါ့နော်တပည့်တော်တို့ဒီဖုံဖုံနဲ့ပတ်သက်ပြီးတော့မှမေးခြင်းနဲ့ရှောက်ခြင်းနဲ့အကြောင်းအရာလေးရှိရင်လည်းနောက်ပိုင်းလေးတွေမှာထပ်ပြီးတော့မှတင်ဆက်ပေးပါအောင်မယ်ဆိုတဲ့ဟာလေးကိုပြောကြရင်းနဲ့ဒါပြီးတော့တို့အစီအစဉ်လေးကိုဒီမှာပဲညီကုန်းချုပ်ပြစေဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာ